ဒီမှာလားနှစ်ဆနှစ်ရနေကရန်ကုန်မြို့ကလဝိတ်ပန်းညံမှာဘိုင်ဘူလာဘဲကလရီဖွင့်ပွဲပြုလုပ်ခဲ့တာပါ။လူငယ်တွေကခုကျွန်တော်ဒီဆိုင်ဖွင့်ပွဲလေးပေါ့နော်ကျွန်တော်တို့ဒီပေမှာမဟုတ်ဒီစာမျိုးတွေပုံစံတွေတခြားမျိုးတွေကျွန်တော်လုပ်ထားတာနော်။အဲ့တော့အဲ့ဒီမှာလူငယ်တွေကစိတ်ဝင်စားတယ်။စိတ်ဝင်စားပြီးတော့ကျွန်တော်ကကြည့်တယ်။လာကြည့်ပြီးအနေဆုံးတော့ကြိုက်သည့်ဖြစ်တယ်